ကျွန်တော် DSBN ဖွဲ့ရပါဒီနေ့တရင်ကျလာပြင်းနေမှာကျွန်တော်ဒီဘက်ကတော့ကြောက်ကြားပဲပေါ့ကြောက်ကြားဘက်ကလာတယ်အဲ့ဒီနေရာမှာပေါ့ဒီနေရာပြတ်ကျသွားတာတော်တော်ဆိုးပါတယ်ဒီနေရာပြတ်ကျသွားတဲ့နေရာကိုကျွန်တော်တို့ချိတ်ဆက်ဖို့အတွက်နေ့စူးစမ်းပြီးလုပ်ဆောင်နေပါတယ်ဒီနေရာမှာလောက်ွက်တော်တော်လေးများပါတယ်ကျွန်တော်ဒီနေရာနဲ့ချိတ်ဆက်ပြရမှာပါဒီဘက်ကတော့ဘက်ကလာသွားတယ်ပဲ။အော်ဟိုမှမြင်နေရတဲ့ကျောဆောင်ကျောဆောင်ရဲ့လမ်းကဘခက်ရွာဦးသွားတာအဲကျောရဲ့ဘုမားဘခက်ရွာရှိတယ်။အဲ့ဟိုတက်တက်လေးမှာထုံးပြူလေးနဲ့ဇေဒီရှိတယ်။အဲ့ဇေဒီရဲ့အောက်မှာထီဆွေးရွာရှိတယ်။သူတို့အခုSBN ဖွဲ့ရပါနေ့ဇင်ကျွလာပြင်းနေ့18ရက်10လပိုင်းမှာကြောက်ချဘင်္ဂလားလမ်းပိုင်းဒီနေ့ကခက်ခဲနှစ်နေရဒီနေ့ကဒီနေ့ကဒီနေ့ကကြော်လာပြီဖြစ်ပါတယ်ဟိုကြော်ပြီးကားတွေဒီဘက်ရောက်လာပါတတိယပိုခက်တဲ့နေရာကိုလှုပ်ဆောင်နေတယ်ဒါလဲအများဆုံး PC အောင်ဖောင်ရလေးရှိပါအဲ့ဒါပြီးသွားရင်ရှေ့လျှောက်ကအဲ့ heavy ရှိတော့ပါဘူးရှိဘူးဆိုမှလည်းလုံတော့လုံနေရမှာပါဒီနေရာဒီနေရာမျက်နှာပြင်5568ဖြစ်ချီပြည့်ဒါတော့တတိယဖြစ်ပြည့်အနေကဒီလမ်းသားချက်နေရပါတယ်အောက်မှာလမ်းနေရအကြောင်းနေဖြစ်နေပါပြီအကြောင်းနေဖြစ်ဆင်းတော့မှာပါအကြောင်းနေလမ်းသားကိုတုံးလို့မရဘူးဘုရားအမကျော်ပြန်ယူပြီးတော့လမ်းသားချက်ပြီးတော့ရှိရရေကိုဝေးကိုထက်ခဲဖြတ်ကျော်ဖြစ်ပါတယ်ရှိရရေကိုဝေးရတယ်တော့လောအောင်ဝလန်ဝလန်ချိဆက်ရမှာဖြစ်ပါတယ်ဝလန်လည်းပုံပြကြနေပါတယ်ဘုရားဘင်္ဂလားဘက်ကိုပေါ်ရပါဘာပြေးနေရတယ်ရှိမှဆိုရင်တော့ဘာဘူးသူကတက်လာပြီးတော့ဒါပေါလို့ဆောင်ရနေပါတယ်ဒီမှာနောက်ပိုင်းတော့ဘင်္ဂလားရောက်ပါလားဘင်္ဂလားရောက်သွားရင်ဒီမှာဒီပေါ့ဖြစ်တယ်မောင်းနေနေသူကတော့ကျွန်တော် DSBN အဖွဲ့မှာကိုစင်ကလာဖြစ်ပါတယ်။ကိုစင်ကလာမောသွားရင်ကိုမော်ကြီးကတက်မောင်းပါတယ်။ကျွန်တော်ဒီတတိယခက်ခဲဆုံးဖြစ်တဲ့ရေတံခွန်ဘွေးကိုကျွန်တော်တို့ကြော်ဖြတ်နေနေဖြစ်ပါတယ်။
တ်သွားပြီးပြန်မစင်းတတ်တော့ဘူး။ဒါလည်းနေကောင်းရင်ဒီရောက်တော့ကဘာမေဟမ်ချင်းတရားနေရဒေဘရှိမတ်တ်သွားတဲ့နေရာမသိဘူးလားမတ်တ်သွားတဲ့နေရာမသိဘူးလားစင်ပြေလားမင်းအဲ့နာကထေကြီးပြနေရမခုံကြမှာရမှာဟုတ်ပါဟုတ်ပါဆက်ကြည့်ကြည့်တော့ကတ်စမာပန်စင်းနေစီချမ်းသာတွေဒါဆိုနေကြမှာဟာတော့ပြန်ထားလားအေးချက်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 အေးပြေးလို့ဟမ်ကြည့်ကြည့်လာဟုတ်တော့ဘင်္ဂလားပေါ်လေလမ်းမှာဒါတော့ဘုံနဲ့အိုးမမြင်နေရတဲ့တဲလေးရောက်ရင်ဒါပေါ်မြင်သွားပါပြီဒီကနေ့အရှိမာတော့အဖြစ်ကြီးတို့ပြတ်ကျသွားတယ်ခင်ဗျာအဲ့ဒီရောက်တော့မှပန်းပြီးတော့ဖောက်ပြီဘက်ကလည်းခြေသားအကြောင်းကြီးအပေါ်နေရဲ့ဆိုတော့ကလာတော့ရပါ